နိုနီရှင်းနိုင်ငံဘွန်နီယိုကျွန်းမှာစီအုံစိုက်ပျိုးထုတ်လုပ်မှုကြောင့်မိုးတက်တော့ပြောင်းတိမှုအခြေအနေတွေဖြစ်ပေါ်ပြီးမျိုးသုံးပြောက်ွယ်မှုတွေမြင့်တက်လာခဲ့တဲ့အော်ရင်ဥတန်မျိုးဝင်တွေကိုကာကွယ်စောင့်ရှောက်မှုတွေအထူးကြပ်မတ်လုံဆောင်ပေးနေရတယ်လို့သိရပါဗါရယ်။လွန်ခဲ့တဲ့နှပတ်40အတွင်းဘွန်နီယိုကျွန်းရဲ့တက်တောအေရီးယား30ရာခိုင်နှုန်းနီးပါးပြောင်းတိမှုဖြစ်ပေါ်ခဲ့ပြီးအဲ့ဒီအကျိုးဆက်ကိုအော်ရင်ဥတန်မျိုးဝင်တွေကအ धिक ခံစားခဲ့ရတယ်လို့သိရပါဗါရယ်။ Phoenoi Orient Udan မျိ <Notre> <S <S <pr> ု si ale, h h í, í, um Entonces, းသုံးမှုကာကွယ်ရေး Foundation ကလည်းတည်တောပြောင်းတိမှုကြောင့်စကြက်နေရာတွေဆုံးရှုံးခဲ့ရတဲ့ Orient Udan တွေကိုကယ်ဆယ်စောက်ရှောက်မှုတွေပြုလုပ်ပေးနေပြီးလုံခြုံစိတ်ချရတဲ့တည်တောကျွိုင်း Area တွေထဲပို့ဆောင်ပေးနေရလေဖြစ်ပါတယ်။အဲ့ဒီအခွင့်အရေးအမှုဆောင်အရာရှိချုပ်ဂျမတင်စီဟစ်ထာ Orient Udan တွေကိုကာကွယ်ပေးနေတဲ့တဘောင်းဝန်ပဝင်ချင်းထိန်းသိမ်းစောက်ရှောက်သူအဖြစ်နှစ်ပေါင်း30ကြာလှုပ်ကင်လာခဲ့ရလေဖြစ်ပါတယ်။ ၂၀၁၅ခုနှစ်ကဖြစ်ပွားခဲ့တဲ့တေ huh. end, ာ်မီလောင်ကျွမ်းမှုကြောင့်အော်ရန်ဦးတန်မြောင်းဝင်တွေရဲ့၃၈၀ရာဂိုင်းတုံးကျော်ပြည့်စည်ဆုံးရှုံးခဲ့ရပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့အလားတူအဖြစ်မျိုးထပ်မံဖြစ်ပွားလာမှာကိုအထူးစိုးရိမ်မိတယ်လို့၎င်းကပြောကြားခဲ့ပါရတယ်။၁၉၅၀ခုနှစ်ကလည်းလက်ရှိအချိန်အထိဘိုနီယိုကျွန်းတစ်ခုထဲမှာတင်အော်ရန်ဦးတန်မြောင်းဝင်အရေအတွက်ဟာ၆၀ရာဂိုင်းတုံးအထိရောက်ကျသွားခဲ့တယ်လို့သိရပြီးတဘာဝတော်ရင်တိရိုက်ဆန်တွေထဲမှာမျိုးတုံးမှုအနေနဲ့အမြင်မားဆုံးမျိုးစိတ်တစ်ခုလည်းဖြစ်လာခဲ့ပါရတယ်။ 2016ခုနှစ်မှာတော့အပြည်ပြည်ဆိုင်ရာသဘာဝပတ်ဝန်းကျင်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကလည်းအော်ရင်ဦးတန်မြောင်းဝင်မျိုးသုံးပြောက်ွယ်နိုင်မှုဟာစိုးရိမ်ရတဲ့အခြေအနေကိုရောက်ရှိနေပြီဖြစ်တယ်လို့ကြေညာထားပါတယ်